မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ဒီကနေ့မှာတော့ရဲနဲ့စစ်သားထိုးချိမှုဗီဒီယိုဖိုင်အားခေတ္တမီဒီယာထံကိုပေးပို့ပေါ့ကြားမှုကြောင့်ဖရဲတွေကိုရှာမရလေမကွေးမှန်းနစ်ရဲစခန်းကရဲတပ်ဖွဲ့လုံးယာသူဖြုတ်ထောင်ချခံရမိဖြစ်ကြောင်းနဲ့ခေတ္တမီဒီယာနဲ့ချိတ်ဆက်ထားတဲ့ဖရဲတိဖွဲ့ကြီးရှိမယ်လို့လည်းစစ်ကောင်စီကခန့်မှန်းမိတာကြောင့်ဖော်ထုတ်ရန်ကြိုးပမ်းနေပြီဖြစ်ကြောင်းဖရဲတိရဲ့သတင်းပေးမှုအားသိရှိရတာပဲဖြစ်ပါရယ်။ဖရဲတိကြောင့်ဗီဒီယိုဖိုင်ပေါ့ကြားခဲ့ပြီးနောက်ဖရဲတိကိုရှာနေကြောင်းဖရဲတိကသိရှိသွားတာကြောင့်ခေတ္တမီဒီယာကိုဖရဲတိကသတင်းပေးပို့ခြင်းကြောင့်သိရှိရလည်းပဲဖြစ်ပါရယ်။မကွေးတိုင်းအမှန်နဲ့ရဲစခန်းမှာစကမ်းမှုအောင်စုံနဲ့လေးသက်စစ်သားတို့တို့အချင်းများပြီးထိုးကြိတ်ကြတဲ့ဗီဒီယိုဖိုင်ခေတ္တမီဒီယာကပေါ်ပြပြီးနောက်ဂျင်းဗီဒီယိုကိုခေတ္တတန်ပေးပို့သူကိုဖော်ထုတ်နေကတရားခံရှာမရလင်မကွေးမှန်းနဲ့ရဲစခန်းတစ်ခုလုံးယာရုဖြုတ်ပြီးထောင်ချခံမိဖြစ်ကြောင်းသိရှိရတာပါ။မိလ31ရက်နေ့မှာမကွေးတိုင်းမကွေးမြို့အမှတ်နဲ့ရဲစခန်းမှာရဲစခန်းမှုအောင်စုံနဲ့မကွေးလေးတပ်စစ်သားကြားဆက်ဆံရေးအဆင်မပြေဖြစ်ရမှာထိုးကြိတ်ခိုက်ရန်ဖြစ်ပွားခဲ့ကြောင်းမကွေးလေးတပ်မစစ်သားကရဲစခန်းသို့ရောက်ရှိလာပြီးရဲစခန်းမှုအောင်စုံကိုထိုးကြိတ်ကြောင်းထိုးကြိတ်တပြည့်ချီနှောင်ထားပြီးသက်ဆိုင်ရာစစ်သားရဲ့တပ်နဲ့မှာတာဝန်ရှိသူကိုခေါ်ယူရပြန်လည်အနှံ့ရန်ချီနှောင်ထားမှုကိုပြန်လည်ဖြေပေးစဉ်စစ်သားကရဲစခန်းမှုကိုထပ်မံထိုးကြိတ်မှုဖြစ်ပွားခဲ့ကြောင်းချင်းဗီဒီယိုဖိုင်ကိုဇွန်လ10ရက်နေ့ကခေတ္တမီဒီယာကဖော်ပြခဲ့ကြောင်းသိရှိရတာပဲဖြစ်ပါတယ်။အခုမကွေးစခန်းတစ်ခုလုံးဖမ်းထားတာကရဲနဲ့စစ်သားရန်ဖြစ်တာကအဓိကမဟုတ်ဘူး။ခေတ္တကိုဘသူဗီဒီယိုဖိုင်ပို့တာလဲအဲ့ဒါအဓိကပဲ။အခုတော့ဗီဒီယိုရိုက်ကူးသူကိုဖျက်သီးလို့ယူဆပေးမယ်။တပ်တွေကမတွေ့ဘူးစခန်းတစ်ခုလုံးဖမ်းထားတာ။လူကြီးတွေတုံ့သက်တာကခေတ္တကိုသတင်းပေးနေတဲ့ဖျက်သီးဖွဲ့အကြီးကြီးရှိနေပြီ။အဲ့ဒီဖွဲ့မှာအောက်ခြေကစားလို့အပေါ်အထိပါတယ်လို့တုံ့သက်တယ်။တိုင်းသွင်းရေးမှူးဦးဝင်းရှင်ကလည်းခေတ္တကိုဝင်ကြီးချုပ်အတန်းဖိုင်ပို့ရဲဆိုပြီးဖမ်းပြီးတော့တရားစွဲထားတာ။လူကြီးရဲ့တုံးသက်တာကတိုင်းတွင်ရေးမှုထက်မြင်းနဲ့ယာရူးကြီးတဲ့သူဖရဲတိဖွဲ့တယ်မဲ့ပါနေတယ်ဒါကိုဖော်ထုတ်ရမယ်ပေါ့ဖော်ထုတ်မရဘူးဆိုရင်တော့တဖွဲ့လုံးအနာပေးပြီးထောင်ချမဲ့အခြေအနေရှိပါတယ်လို့မကွေးတိုင်းတပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တသတင်းဌာနကိုပြောဆိုခဲ့တာပါမကွေးတိုင်းတွင်းမှသတင်းများအပြင်နေပြည်တော်မှမင်းအောင်လှိုင်မေကွန်ပေါကြားမှုပြည်ထောင်ဝင်ကြီးစိုးထွတ်အတန်းဖိုင်ပေါကြားမှုအပါအဝင်စစ်တပ်ရဲနဲ့သတင်းများထိမ့်မနိုင်သိမ့်များခေတ္တသတင်းဌာနထံရောက်ရှိနေမှုကိုမင်းအောင်လှိုင်ကိုရိုင်ကစနစ်တကျဖော်ထုတ်ရန်ညွှန်ကြားထားကြောင်းသိရှိရတာလည်းပဲဖြစ်ပါတယ်။လက်ရှိမှာမကွေးတိုင်းပါဝင်ပြည်내တိုင်းရှိစစ်တပ်ရဲထွေအုပ်များအားလုံးထံကိုအထူးညွှန်ကြားချက်များပေးပို့ရမှာစာရွက်စာနဲ့ပေါ်ကြားမှုရှိပြီဆိုရင်၍နှုတ်မင်းဖြင့်တယ်လီဖုန်းဆက်၍ညွှန်ကြားမှုများရှိနေပြီးဖုန်းဖြင့်ပြောသောနှုတ်မင်းများကိုအတန်သွင်းထားခြင်းချောက်ရိမ်မှတ်ခြင်းမပြုဘဲအစဉ်စဉ်နှုတ်မင်းဖြင့်သာဆက်လက်ညွှန်ကြားရန်အမိန့်ပေးထားကြောင်းလည်းသိရှိရတာပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုကလည်းဖယဲတိရှာမြလို့တစ္ဆက်ခန်းလုံးဖမ်းထားရတဲ့ဖယဲတိရှာကျင်တာများဈေးထဲသွားပါလားညံပုလေးရီဆိုကရေးသားထားရလည်းပဲဖြစ်ပါရယ်ဆက်လက်ပြီးတမရဦးဝင်းမင်းနဲ့ဒေါအောင်ဆန်းစုကြည်ပေါ်လိန်လန်လှုပ်ကြံအမှုတည်ဆောက်တဲ့စာသုံးလုံးဌာနအရာရှိနဲ့အမှုတန်းစီရင်များခေတ္တမီဒီယာထံပေါ့ကြားမှုနေပြီးတော့စာသုံးလုံးဝင်တဲ့တချို့ကိုလည်းတင်တင်ထားပြီးမိုဘိုင်းဖုန်းများကိုလည်းတင်းစီစစ်ဆေးခံနေရကြောင်းသိရှိရတာပဲဖြစ်ပါရယ်တမရဦးဝင်းမင်းနဲ့ဒေါအောင်ဆန်းစုကြည်ပေါ်လိန်လန်အမှုတည်ဆောက်တဲ့စာသုံးလုံးဌာနအရာရှိနဲ့အမှုတန်းစီရင်များခေတ္တမီဒီယာထံပေါ့ကြားမှုနေပြီးတော့စာသုံးလုံးဝင်တဲ့တချို့ထိမ့်သိမ်းခံရပြီးဖုန်းများတင်းစီစစ်ဆေးခံနေရကြောင်းစာသုံးလုံးတင်ရင်းမြစ်များထံကသိရှိရတာပါခေတ္တတင်ဌာနကစာသုံးလုံးဌာနကတမရဦးဝင်းမင်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည် NLD ဆိုရဝင်ကြီးများဝင်ကြီးချုပ်များကိုလိမ့်လည်အမှုစဉ်နဲ့စာသုံးလုံးဌာနကအရာရှိများအမှုရဲများအကြောင်းနာမည်များနဲ့တကွအသေးစိတ်ဖော်ပြခြင်းရင်းသို့ပေါ်ကြားမှုခြင်းတွေကိုဖော်ထုတ်ရန်လှုပ်ဝက်အစည်းအဝေးလုပ်တဲ့တရင်ရလည်းထပ်မံပေါ်ကြားခြင်းဌာနတွင်တရင်များအားလုံးခေတ္တထံရောက်ရှိနေခြင်းတို့ကြောင့်စာသုံးလုံးဌာနမှမတင်ခါသူဝန်ထမ်းများခေါ်ယူထိန်းသိမ်းစစ်ဆေးခြင်းမိုဘိုင်းဖုန်းများကိုစစ်ဆေးခြင်းများလုပ်ဆောင်နေခြင်းဖြစ်ကြောင်းသိရှိရတာပါနေပြည်တော်စာသုံးလုံးဝန်ထမ်းတို့တရင်ပေါ်ကြားမှုနဲ့ဆက်ဆက်ပြီးဖုန်းတွေတင်ခံရပြီးစစ်ဆေးခံနေရပါတယ်လို့ရန်ကုန်ခေတ္တကိုတရင်ရင်းမြစ်တို့ကပြောဆိုလာတာလည်းပဲဖြစ်ပါတယ်လက်ရှိမှာလဲစာသုံးလုံးဌာနကယာသူမတိုးသူများ၊နေပြောင်းရွှေ့ခံရသူများ၊ဌာနကဏ္ဍကြီးချက်ဖြင့်တရေများပြင်ပသို့ပေးပို့တယ်လို့လည်းသုံးသပ်ကြပြီးစာသုံးလုံးဌာနကလူငယ်အရာရှိတို့ကခေတ္တသတင်းဌာနမှသတင်းထောက်သူမဟုတ်ပတ်သက်သူတို့အုပ်ကိုတက်ဖြတ်လိုက်မှသာသတင်းများမရေရော့မီဖြစ်ကြောင်းခေတ္တနဲ့ပတ်သက်သူများကိုစုံစမ်းကြရန်ပြောဆိုတိုင်ပင်မှုများရှိနေကြောင်းကိုလည်းသိရှိရတာပဲဖြစ်ပါရယ်ခေတ္တကိုသတင်းပေးနေတဲ့အသွင်းကောင်တွေကပတ်စံရလို့လှုပ်တာပေါ့ပတ်စံရလို့ကိုပေါင်ကိုလန်ထောင်းဌာနသိက္ခာချနေသူတွေလို့ပြောတယ်ခေတ္တကကောင်တွေတကောင်လုံးအသက်ခံရမှငြိမ်သွားမလားဆိုပြီးစာသုံးလုံးရာရှိလူငယ်တွေကပြောဆိုတိုင်ပင်လာရှိတယ်လို့စာသုံးလုံးဌာနနဲ့နှီးဆက်သူတရင်ရင်မြစ်ကပြောဆိုခဲ့တာပါစာသုံးလုံးဌာနကဆေးရနာတိန်ချိန်မှာစီရီယံအလွန်နှဲပါသောဌာနဖြစ်ပြီးအာနာတိန်မှုနဲ့မပတ်သက်တဲ့ပုံစံဖြင့်လူလူကြားတိတ်တဆိတ်ရက်တည်ပြီးတမရဦးဝင်းမြင့်ဒေါအောင်ဆန်းစုကြည်နဲ့NLD ဆိုရတဲ့ခုလုံးကိုလိမ့်လေအမှုဆရာမှာဌာနတခုလုံးထဲထဲဝင်ဝင်ပါဝင်ပတ်သက်ခဲ့ကြတဲ့စစ်ကောင်စီရဲ့လက်ကင်ဒုတ်ဌာနကြီးလည်းဖြစ်ပါတယ်စစ်တဲ့လက်ကင်တို့စာသုံးလုံးဌာနမှာဝင်တန်းအရာတန်းနဲ့အမှုတန်းစုစုပေါင်း1900ကျော်ရှိတယ်လို့လည်းသိရှိရတာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေးတကောင်တလပ်ပါပဲခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေ